So တော့ကျွန်တော်တို့ရဲ့ data structure ကိုဆက်ကြည့်အောင် structure the structure of data item ဆိုတော့ကျွန်တော်တို့ပထမအမျိုးအစားဘာဖြစ်မလဲဆိုရင် factor အမျိုးအစားတွေပေါ့လေနော်ဆိုတော့ factor အမျိုးအစားတွေကကျွန်တော်တို့ share concatenate နဲ့ data input သွင်းခဲ့တယ်လို့ပါပဲဆိုတော့ဥပမာ species ဆိုလို့ရှိရင် SPS ပေါ့လေဆိုတော့ SPS ဆိုတဲ့ variable ကျွန်တော်တို့ဘယ်လို data input သွင်းမလဲဆိုလို့ရှိရင် concatenate နဲ့သွင်းလိုက်လို့ရပါတယ်နော်စနစ်second set 15ကိုဆိုတော့1 2 3 4 5 6 9 10ဆိုတော့ကိုလုံးကျွန်တော်တို့ဇာ data input သွင်းလိုက်တယ်ပေါ့နော်ဒါ species ပေါ့ဆိုတော့ဒါတွေကကျွန်တော်တို့ number ဒီဖြစ်ပါတယ်ပေါ့နော် string အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုထည့်မလဲဆိုလို့ရှိရင်ဆိုတော့ဒါကျွန်တော်တို့စာရင်းအနေနဲ့ထည့်တာပေါ့နော်ငါလုံးဒီတော့မှအန်မောင်ကကိုလောက်ပေါ့နော်ဆိုတော့ကျွန်တော်တို့ species ဆိုကြဥပမာပေါ့နော် SPS species နဲ့ကျွန်တော် data သွင်းမယ် species အမျိုးအစားတွေသွင်းမယ်ပြီးလို့ရှိရင်ဒါရှိထားလားမေ့ထားလားပေါ့ cat and more ကျွန်တော်တို့ဒီဥစ္စာလုပ်နေတဲ့ရွေးချက်ကိုကျွန်တော်ဆက်ပြီးပြပါမယ်ဆိုတော့ဒါမျိုးကကျွန်တော်တို့ number တွေဒီ string တွေကိုတွင်းနေဆိုတာကျွန်တော်တို့ factor အမျိုးအစားဖြစ်တယ်ပေါ့နော်ဒုတိယအမျိုးအစားကဒုတိယ structure ကဘာလဲဆိုရင်ကျွန်တော် data frame လို့ခေါ်တယ် data frame ကျွန်တော်တို့ခုနမြင်ခဲ့တဲ့ factor တွေကို data frame တိစောက်မယ်ပေါ့နော်ဆိုတော့ခုနလိုဆိုကြပါစို့ကျွန်တော် grass ဆိုကြပါစို့ grass အမျိုးအစား species ကစနစ်73 55စနစ်အဲ့လို species ရှိတယ်ကျွန်တော်တို့ဒီ species တွေရိတ်ထားလားမေ့ထားလားဆိုတဲ့ data factor ရှိအဲ့နှစ်ခုကိုကျွန်တော် data frame တိစောက်မယ်ဆိုလို့ရှိရင်ဘယ်လိုစောက်မလဲဆို data frame SPS ပြီးလို့ရှိရင် CUT ဆိုတော့ဒီနှစ်ခုကိုကျွန်တော်တို့ data frame တိစောက်မယ်ဆိုလို့ရှိရင် grass ဆိုတဲ့ data frame ရလာမယ်နော်ဆိုတော့ grass ဆိုတဲ့ data frame ကဘယ်လိုဖြစ်လာမလဲဆိုရင်ကျွန်တော်ကြည့်အောင် grass ဆိုတဲ့ data frame က spinner species ဆိုတာဒီလားဒီမှာ species ကိုဖြတ်ထားလားမဖြတ်ထားလားဆိုတဲ့ဟာမျိုးကဒီမှာ data frame တစ်ခုရလာမှာပေါ့နော်ဒါ data frame အမျိုးအစားပေါ့ဆိုတော့နောက်တစ်ခုအမျိုးအစားက data structure အမျိုးအစားကဖြစ်မလဲဆိုရင် matrix လို့ခေါ်တယ်ဆိုတော့ matrix တွေလေတွင်းလို့ရတယ်ပေါ့နော်ဆိုတော့ matrix တွေဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုတွင်းလို့ရလဲဆိုလို့ရှိရင် matrix ပေါ့ matrix ကို column matrix ကိုတိစောက်မယ့်အခါဆိုတော့ matrix ကိုတိစောက်လို့ရနှစ်မျိုးရှိတယ်ကျွန်တော်တို့ column alike ကျွန်တော်တို့ပေါင်းလိုက်တာရှိတယ် row alike ကျွန်တော်တို့ပေါင်းလိုက်တာရှိတယ် column alike ပေါင်းလို့ဆိုလို့ရှိရင်ကျွန်တော်တို့ခု matrix ကို column alike ပေါင်းမယ်ပေါ့ c by လို့ခေါ်တယ်ဆိုတော့ c by column alike column အနေနဲ့ပေါင်းပါတယ်ပေါ့နော်ဆိုတော့ခုနလိုကျွန်တော်တို့တွင်းခဲ့တဲ့ factor တွေကိုပဲကျွန်တော်တို့ column alike ပေါင်းမယ်ပေါ့ cat ဆိုလို့ရှိရင်ကျွန်တော်ဘာဖြစ်လာမလဲဆိုရင်ဒါကျွန်တော်တို့ column like ပေါင်းထားတဲ့ဒီတန်ဖိုးတွေထွက်လာမှာလို့ဆိုလို့ရှိရင်စနစ်55 16ဆိုဒါ column like ပေါင်းထားတဲ့ကျွန်တော်တို့တန်ဖိုးတွေထွက်လာမှာပေါ့နော်အဲ့တော့ row like လည်းကျွန်တော်တို့ပေါင်းလို့ရတယ် row like ပေါင်းရင်ဘယ်လိုဖြစ်မလဲ row like ပေါင်းလို့ရှိရင် r by ကျွန်တော် row like ပေါင်းပါတယ်ဆိုတော့ SPS ဒါကုနာ factor တန်ဖိုးနှစ်ခုထည့်လိုက်မယ်ဆိုတော့ row like ပေါင်းတဲ့တန်ဖိုးတွေဘယ်လိုရှင်းလဲဆိုလို့ရှိရင်ဒါ row like ပေါင်းထားတဲ့တန်ဖိုးဒီအပေါ်မှာဆိုလို့ရှိရင်ဒါ column alike ပေါင်းထားတဲ့တန်ဖိုးပေါ့နော်ဒါဆိုလို့ရှိရင် row like ကျွန်တော်တို့ပေါင်းထားတဲ့တန်ဖိုးနှစ်ခုဒါတွေကိုကျွန်တော်တို့ matrix လို့ခေါ်တယ်ပေါ့နော် matrix structure type ပေါ့နောက်တစ်ခုကကျွန်တော်တို့ data structure တွေမှာပါရှိလဲဆိုလို့ရှိရင်ကျွန်တော်တို့ list လိုဟာမျိုးတွေရှိတယ်
list လို့ဟာမျိုးတွေကျွန်တော်တို့ data ဘယ်လိုသွင်းလဲဆိုလို့ရှိရင်ရပါတော့ list ပေါ့ဥပမာ list လို့သွင်းမယ် list လို့ဟာမျိုးကနာမည်က ls လို့ခေါ်မယ် comma ဒါ age က15နှစ် comma scores ပေါ့တွေ့ရမှတ်တွေကဘယ်လောက်တည်လဲဆိုလို့ရှိရင်ဒါကျွန်တော်တို့Twitter နဲ့ပေါင်းထားတဲ့အမှတ်တွေကို85 85ပေါ့ဒါလို့ရှိရင်အပေါ်မှာဒါမျိုးတွေကျွန်တော် list လို့ခေါ်တယ်ပေါ့နော်ဆိုတော့LST လို့ LST ဆိုတဲ့တမိုးကျွန်တော်ပြန်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ list နဲ့ထွက်လာတာတွေ့မယ်ပေါ့နော်ဆိုတော့ဒီတမိုးတွေကိုကျွန်တော်တို့လို့တင်ပြီးသွားပြီဆိုတော့တမိုးချင်းတစ်ခုချင်းကိုလည်းဒါဘာ structure ဖြစ်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ပြန်ကြည့်လို့ရတယ်ဆိုတော့ဘယ်လိုကြည့်မလဲပေါ့နော်So, examining data structure to examine လုပ်မယ်ပေါ့လေဆိုတော့data structure to examine လုပ်မယ်ဆိုတော့ structure str နော်လို့ grass ကျွန်တော်တို့ဒီပုံမှာ data တိစောက်ခဲ့တဲ့ grass ပေါ့လေဆိုတော့ဒီ grass ကိုရဲ့data structure ဘာလဲဆိုတော့ကျွန်တော်တို့ပြန်ရှာလို့ရတယ် structure grassရဲ့ structure ပြပေးပါဆိုလို့ရှိရင်ဒီမှာကျွန်တော်တို့ပေါ်လာနိုင်မယ် data frame ဆိုပြီးတော့ကျွန်တော်တို့ပေါ်လာလိုက်ပြီနော်ဆိုတော့ကျွန်တော်တို့ structure ကျွန်တော်တို့ဒီ matrix column ရဲ့ structure ပြပေးပါဆိုလို့ရှိရင်ကျွန်တော်တို့ matrix column ရဲ့ structure ပြပေးလိုက်မယ်နော်အဲ့ဒီမှာလို့ရှိရင် structure ပြပြီး structure ကျွန်တော်တို့ဒီ list ရဲ့ structure ကိုပြပေးပါဆိုလို့ရှိရင်စဒီမှာ list ရဲ့ structure ပြပေးလိမ့်မယ်ဆိုတော့ဒီ structure ဆိုတာကျွန်တော်တို့တိစောက်လိုက်တဲ့ data set တစ်ခုပေါ့နော်အဲ့ဒီထဲမှာဘယ်လိုstructure တွေနဲ့ပေါင်းထည့်လဲဆိုတာကျွန်တော်တို့ကြည့်လို့ရတယ်ဆိုတော့ဒါကျွန်တော်တို့ structure ကိုကျွန်တော်တို့ရှာတာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါဥမာ data type အမျိုးအစားဘယ်လိုရှိလဲလို့ကျွန်တော်တို့စမ်းစစ်လို့ရဆိုတော့ class ဘယ်လို class မျိုးလဲဆိုတော့ class ရဲ့ data structure ဘယ်လိုအမျိုးအစားလဲဆိုကျွန်တော်ပြန်ကြည့်လိုက်လို့ရှိရင် class နဲ့ရှာတယ်နော် class က data frame class matrix column ရဲ့ data အမျိုးအစားကclass အမျိုးအစား classification ပေါ့လေဆိုတော့အမျိုးအစားကဘာလဲဆိုရင်ကျွန်တော်တို့ matrix ဟာမျိုးတွေ့မယ်ဆိုတော့ class ဆိုတော့ခုနလို lst ဟာမျိုးကျွန်တော်တို့ရှာလိုက်မှဆိုရင်ကျွန်တော် list ဆိုတဲ့ဟာမျိုးကျွန်တော်တို့ဒါ classification ခွဲထားတာကိုကျွန်တော်တို့သိနိုင်တယ်ပေါ့နော်ဆိုတော့ဒီလိုနည်းနဲ့ကျွန်တော်တို့သိနိုင်တယ်ပေါ့နော်